ကျွန်တော်ဆိုမေကလေးမကြောက်အောင်တော့ကောင်းတော့ဒီဖက်ကိုပြူသားနေရေဆိုပြီးမကြောက်တော့မကြောက်တော့ဒီတယ်နော်စကဲကိုကင်မရာမှာလာပန်နီဒီဇုန်နေတပီးသားတွေတူတူစီဒမ်ဘေ့ဂျ်ကြားရမကောင်းဘူးတကောင်ကျွန်တော်တော့ဒီဒီဒီအခုချိန်နေဒီရူပီဒီဒီနေတော့မလဲရတော့ ဖတ်ပြောချက်ချင်းပဲဇီနိုအီးစပေါ့ပြန်ပြီးတော့ပေးထားရသေးတယ်ဗျာ။ရန်အီးအေးစ်ပြန်ပြောအကျွန်တော်မကောင်းတော့ဒက်ရှ်မယ်ပေါ်လစီလေးဖို့မရရှိသေးတော့မစ္စစီအကောင်းဆုံးတုံးချပြီးတော့နောက်တစ်ပတ်တစ်ချိန်ချက်ပြတဲ့အတွက်ပဲဆိုတော့ပဒင်းကြရတဲ့ဂက်ကတော်တော်လေးတော့ကြီးနေပြီဗျာ။ဒီဘက်ပါတက်ပေးလိုက်ရမယ်ဆိုရင်တော့ပေါ်လစီဘက်ကတော့တော်တော်လေးဆိုးပါဗျာ။ဒီခေတ်ကတက်ပေ
Vabbè, Jesse e Demi si chiamano, fai una cosa piacciava, tu non puoi dire Demi si chiamano, con la sicchia che è su di me, che non pira io, ma ti chiamano, ma tu non puoi dire, non ti chiamano, che mi sono il camale, tu è sì, ma come ne chiamano, ti chiamano, fa la che mi piace, fu da qua, che chiamano, mi amavi.今天你要嘞，专业旅游ESP零售了，就是今天我的朋友们加入我们的Dispatch嘛，然后就扒拉个了，今天的顾客放放在我的卡里，点名了，撇开了，然后把policy，然后加完了。都你那边用他那年有不呀？敲门的打那路，走路把马都乌鸦们勒出来，好马毛变不要，走路不要的，你必须都给顾客加入嘛，带就不勒的切开，变不要，听不得，就在这，这次我加一天都没有，如果第一个都是点名的加嘛，带就变了，考察变，我的加嘛，搞不变扒拉的，所以咩，后来搞变不要，东边给话题的。ลีกาลิชินี่ลูกชิบูอาส่วนก็จะเจ้าว่ามาจ้ะแต่ถ้าเช่นนี้ดาวิดฟันทากันตัวน้องมาเลยลอริจ้าพี่ก็ปาลากันพี่จูโน่พี่ก็พี่ก็ได้ใครได้ทุกคนมาแต่พักกันเลยชีจะใจชงลอริจ้าพี่น้องการาพี่เดียวน้องมาโรนัชมารีเวสเรตต้องจะได้ชนะเอาไว้มาโรเช่เบนยัสต์จะมีปีลากันส่วนแต่ใจชงที่นี่เข้ามาพี่ก็จะได้พี่แบบนี้รีเวสต์จะเจ้าชอบกูจริงปีนี้อาเซเบซูโร่เนี่ยเราพี่ตามว่าเจ้ามีอะไรปาลาเบียมีปาลาเอชเอาใจชงที่นี่ตะขาเร็วเต
ကြဘူးဖလီကာကြီးတပြေးကြိုက်တာဗျာကောင်ကျန်နေခဲ့တဲ့ဒီတောင်းမော်တော့သုံးပေါင်းတော့ပြီးတဲ့တဲမီတီကြားမှာကျသွားပြီမော The first runner to be made the sea တက်လာလို့ကျိုးစားရပြန် Network Captain ကြီးပါပါလာခဲ့နောက်တစ်ချိန် Policy တခါနဲ့တက်မြက်ဖြစ်တဲ့ EPR Rio Nibu Passion တောင်းဆောင်ခဲ့တဲ့ Penalty Zone Repeatedly 3 man တောင်းဆောင်မိနေကြချင်းနောက်ကဂျူနိုတစ်ချက်ချင်းပြစ်တယ်ဗျာ Nobody Plus ပါ 2 man ကို Justin ထောင်းသွားခဲ့ရင်နောက်မှာ Back Shutdown ကြီးရရတယ်ဆိုပေမဲ့ Hero ကြီးနှစ်သုံးကောင်လောက်တည်ပြီးတော့ Made the sea တခါလည်းပဲရောက်သွားနိုင်ခဲ့ပြီဗျာကြားထဲမှာလဲသူတို့ Expert တွေ Expert တွေကပြန်နေပြီးတော့เนาะကျွန်တော်တို့ပြည့်မှာတော့ချက်မဦးတော့ကလွယ်မလွယ်ဘူးဗျာကဲလုံးသပေါ်လစ်ကောင်စပြီးတော့ထိန်းတော့ထိန်းငယ်နေရပြီဒီဒီချက်ပြပန်နီတီထောင်းဖို့တော့ကျွန်တော်ကြိုးစားနေတယ်စကန်တော့တင်းနေကိုကြံနေရပေါ်လစ်အကောင်းဆုံးဒီဖ ens ဟာပါဒီဘလက်တစ်ချက်ထောင်းလိုက်မနီပီချက်တပေးတာလေးကြားရမှာတော့ကျွန်တော်တပတ်ကဂျူနိုနေနဲ့ထပ်ပြီးတော့ပေးလိုက်ရနောက်တက်တကောင်ထပ်ပြီးတော့ဒေါင်းသွားခဲ့ရတော့ဂျက်စတင်ဗျဂျက်စတင်ရောထပ်ပြီးတော့ဒေါင်းသွားတဲ့အနေထားတစ်ခုကမနီပီချက်ကအခုချိန်ကြီးကြံနေတဲ့ရူဘီတီတွေကထပ်ပြီးတော့ကောက်ထားပါသေးတယ်ဇီနိုအကောင်းဆုံးဒီဖ ens တီရောဆက်လက်ပြီးတော့ဖြာထားနိုင်တော့မယ်အဲ့တော့မရှင်ထပ်ပြီးတော့တိုက်လာသေးတယ်လက်တူပီးတွေဘာပြွေဦးပါလားဒါပေမဲ့ကဲမ important ရှိရတော့ရန်ဘေးတို့တွေ့ပါမလားလက်တူပီး damage ကြီးကြားရမှာကဲတကောင်နေနဲ့ import ပြုတ်တော့မှာလားတို့ပြုတ်သွားခဲ့ရပြန်ထပ်မတွတ်ပါမလားဘာလို့ဒီကဲတော့ကြံနေသေးတယ်တပ်ဖို့တော့ရဲလွယ်မလို့သေးရင်နောက်ချောက်ကိုတိုက်ပြီး damage ကြီးပေးထားတဲ့ကြားရမှာတော့ထိရလိုက်ပြီဗျ home man တော့ပတယ်ကူရောဇီတို့ရောနေနေပြန်လေပြုတ်ပိုင်ဆိုင်သွားခဲ့ပါပြီဒီ real manipulation party ကလည်းဆိုရချင်တယ်ဒီလိုပါကောင်းကောင်းကြီးပဲသူတို့တွေကကိုစီးတုံးပြီးတော့သူတို့ကကောင်တာတက်တစ်ခုကိုစောက်ဖြတ်ဖို့တော့ကြိုးစားရပြာ RubyDD ပြန် format ရမယ့်ချင်တယ်တစ်ခုက5 versus real မှာတော့ RubyDD penalty zone flag ကတွဲပြီးတော့ပေးထားပြီးတော့ပဲကျွန်တော်ကလည်းခဲ့တဲ့တစ်ခုကတစ်ဖက်ကလည်း mid sea နောက်တဲ့ attack တစ်ခုကိုပြန်တော့တက်လာခဲ့ပြီဗျာ Real Messi နဲ့ဝင်လာတဲ့ဇာတ်ကြီးဘလူးကိုပြေးပြီးဟုတ်ဒီဆိုရင် Blink up lady ဟဲ့နဲ့ Carfo ပြေးပြီးထိန်းတာဗျာနောက်တဲ့ Jesse တထိန်းတိုင်းနဲ့ Carfo လွတ်လွတ်နေရုံပဲဗျာဒါပြီး scan ပြန်ရောက်လာရင်နေတာတစ်ခုမှာတော့ Carfo ကို keep ပြီးရတော့မယ်ဒါပေမဲ့ဘုမက Jesse ကတော့ရေး damage ကြီးမှာတော့ပြန်တောင်းသွားရ policy over ထပ်ပြီးရမှာလား policy ပါထက်ချန်ခဲ့တယ်ဗျာဟိုမှာဂျူနိုကတော့2%ဝင်ထပ်ပြီး main နေရဆိုပေမဲ့ဂျူနိုကတော့ပြန်ပြီး importer တောင်းသွားရဗျာရင်အဆုံးသက်ပြီးသားပါသေးရဲ့ policy ကတော့ဒါ importer ချန်ရှိနေတာဖြစ်တဲ့အတွက်ကြောင့်အရင်တော့ဖြတ်လို့မရအောင်ဗျာနော်ဟိုမှာပဲဖြတ်သွားကြတာများတာပေါ့နော်ဒီကောက်တော့၄ချိန်မြောက်လို့ရနေပွဲက19မိနစ်20ကျော်ပဲထိပါတတ်သွားတော့မယ်နေနေမယ်နော်ကဲဘန်ဒရေးချီထပ်ပြီးတော့ပေးထားပြီးတဲ့ကြာမမလူကြီးတွေဂျက်စတင်တခါလေးတဲမီပြတ်သွားပြီဂျက်စတင်မရှိတော့တဲ့ပတဲတခုမှာမက်တစ်စီနီနဲ့ဘလူးမျိုးပြန်ပြီးတော့ရင်းဆိုင်နိုင်ပြီလေဒါပေမဲ့သူတို့ဘက်တော့ရွှဲတဲ့ကြီးတော့ပြန်တုံးလို့ရနေရဲ့ဗျမေကတုံးလေးရရှိထားတဲ့အနေထားမှာဘလက်ဒီဟဲ့တပေးထားတဲ့ဂျာရဲမှာပေါ်ပေါ်နေတူပဲဘက်တစ်ကောင်ပြန်ချတော့တော့မတိုက်ချပေးတဲ့ဘလက်ဒီဂျာရဲမှာတော့ဂျူနိုပြန်ပြီးတောင်းသွားရဲ့ရူဘီဒီပန်နီဆိုပေးထားတယ်ကဲတုံးတော့ဂျာမပြန်ပြီးဒဲမပြီးဘူးတဲ့ဂျူလိုက်တယ်မရခဲ့ဘူးဗျအတိကကာဖို့လွတ်နေတဲ့ပိုင်းရတခုမှာတော့မရင်တလိုက်လာရင်းနဲ့ပဲကဲတောင်းသွားပဲဗျရူဘီဒီတကောင်လေးကျန်တော့တာအပေါ်မှာတော့
နေသားမှာတော့ဂျီနိုရီနေနဲ့ဖြတ်နိုင်ပါမလားဗောနောက်တစ်ပြည့်ကြည့်ရပါမယ်ရူဘီဒီဒီကလည်းဒီ3အောင်ဘယ်လိုမျိုးဆက်လက်ပြီးဒီဖန်ပြအောင်လဲဆိုတော့ထက်ကြည့်ရပါအောင်မယ်ဘက်က3ကပူပီးတဲ့ဒဲမီတီဂျားရဲမှာတော့ဂျီတော့ကိုင်းသွားပြီဗျာနောက်ဆုံးမဲကလေးမကျွအောင်တော့ကောင်းလို့ဒီဖန်ကိုစူးစားနေရေဆိုပြီးမကြားတော့တည်တယ်နော်တကယ်ကိုကင်မဖွဲရတော့မှာလားပန်နီဒီဇုံနေတပီးသားတွေသူတို့ဒဲမီတီဂျားရဲမှာကပူတကောင်ဒီရူဘီဒီဒီအခုချိန်ဒီရူဘီဒီဒီနေတော့မဲဗျာနော်ကဲအားကြီးတော့တော့သူရတော့3,200ကျော်ဗျာနော်တော်လေးတော့များတဲ့အနေထားပါရှိရဲ့ဒါပေမဲ့လေဒီဘက်ကပေးတဲ့ကာဖူးမှာလည်း damage ကလည်းထွက်နေပြီတော့ bad door ပါတော့လည်း damage ထွက်နေပြီဆိုတော့အဲ့တော့အဲ့တိုင်းပဲပြီးဆုံးသွားပါလားတပီးမြောက်ဝင်ပါလားမဲတပီးချစ်ပန်းနေစောတပီးထားတဲ့ဂျူနိုရဲ့ damage ပဲထွက်လာဖို့တော့ပဲလိုအပ်တော့တာကဒါပေမဲ့ ruby ကြီးကြီးကဘယ်တဲ့တိုင်းစီဘယ်တဲ့တိုင်းမှာပန်းနေစောခင်းမယ်ဆိုပြီးဘာမှတော့အများကြီးထပ်ပြီးလုံးလုံးမရဘူးပြတော့ဒီအိုင်မထပ်ပြီးပြီးဆုံးသွားပြန်ပြီဗျာဝင်တော့မှလား free win ပြထက်တော့တက်လာသေးတယ်ဂျူနိုပေးတဲ့ damage တွေ giant policy တကောက် emperor damage တို့ကနောက်ဆုံးတော့မကြားတော့ throw ပဲတဲချိုးနေနေတယ်မကင်တော်လေးဖိစက်ကပင်းနေတဲ့အနေထားမှာတော့နောက်ဆုံး5ချိန်မြောက်လွန်နေတူ free wave တွေကြားထဲမှာတော့ metisi game number 1ကိုတော့ပြန်လည်ပြီးတော့အနိုင်ရရှိသွားခဲ့ပြီဗျာ